mingla washing, arafinas gabiotin season gani chozo bare. A low look and went that tank on it, tie yam yama shrip down low darigo, lame milati, sunny tank when baby door, a low look and go at the yabo, sires are and winner a do, fifoy lagani, mila sangayani a tea, shout han I nello, bangam yama shi and yama than yunga, fifoy la sally and imadin in topia mare. Detopian janabata bido, tie yam yama a low the maru, a ye sound yap bini de, pinya in a pimpu to day foundation ga, a muzam the writer. Utuchago, Jamaga, Sato, Mimianji Ramishin. Utucha Mingla Washin, a low look and went that tank on Nidabono, tie on Yama Shrip down low the Marigo, tie my sunny tank went babo, Yama than Yonga, that danto went be mellow, the Rintopian Yari Jayabare, below it's in a sheba the lation. O tining and Emma, the Roti Hawan Labido, could that tank on water a little Mabono, any the tie saw a bigger apart Hemaria, you see really look below the roof. ตะตันตูบิเมสุราจารย์รู้จ้าเนี่ยบาดะอะคูတော့ဟိုသူတို့ဟိုရက်တတ်တတ်မှတ်မှတ်နေပေါ့เนาะဘယ်နေဘယ်ရက်တူပြီမယ်ဆိုတာလေးလက်ကျွန်တော်တို့ကြားရပါတယ်ဗျာဟုတ်လဲအလုပ်သမားတွေအနေနဲ့လုံခဲ့တဲ့တလနှစ်လကတရားဝင်ပြီမယ်အခုလက်ရှိတရားမဝင်ဖြစ်သွားတဲ့အလုပ်သမားကဒီ ထဲကိုအဲ့ဒီဒရင်အချက်လက်ရောက်တာရှိတယ်ဆိုတော့ကျွန်တော်တို့အနေနဲ့ကလည်းလက်ရှိနေမှာတော့အလုပ်သမားတွေတိအောင်တွဲဖက်လုပ်ကြနေတယ်ကျွန်တော်တို့အလုပ်သမားဖွဲ့စည်းနေတဲ့ပေါင်းပြီးတော့အကြောင်းကြားပေးနေတာမျိုးတွေတော့ရှိပါတယ်ဗျာဘယ်လောက်ကြာကြာပေါ့နော်နေထိုင်ခွင့်ပေးမဲ့သဘောမျိုးရှိပါတယ်လေရှင်ကျွန်တော်ပြမဆုံးဆက်လုပ်တဲ့ပုံစံဆိုတော့ CI ဆိုလို့ရှိရင်တော့ကျွန်တော်တို့နှစ
ကျွန်တော်တို့ပမာပြူပြားမယ်ဆိုတဲ့ပုံပေါ်လေအခုကျတော့ကျွန်တော်အမှန်ဆိုသူတို့ချိန်ညာထည့်ရဆိုဆက်ပြီးတော့ထိုင်းနိုင်ငံထဲမှာပဲဟိုတက်တန်းတူးလို့ရတဲ့အနေအထားမျိုးတွေရှိတယ်ပေါ့နော်ဒါတကယ်လို့ဆက်ပြီးတော့အလုပ်လုပ်ရှင်တဲ့လူတမားတွေအတွက်တော့ဒါဟိုပို့ပြီးတော့ကောင်းမွန်တဲ့အနေအထားဆိုကျွန်တော်ပြောလို့ရပါတယ် တတန်းကုန်နေတဲ့မြန်မာအလုပ်သမားတွေအတွက်ပေါ့နော်နှစ်နိုင်ငံအစိုးရဘက်ကခိုင်မာတဲ့မူဝါဒတွေချမှတ်ဖို့ထိုင်းရောက်မြန်မာအရေးဆောင်ရွက်နေသူတွေကပြောကြတာတွေရှိပါတယ်။ဘာတွေလုပ်ဖို့လိုမလဲရှင်။ကျွန်တော်တို့တတန်းတိုးတင်းတဲ့အချိန်မှာတတန်းမတိုးရဘဲနဲ့တတန်းကုန်သွားတဲ့လူတို့မားတွေဟူဒါတတန်းတိုးပေးတာကတော့ကျွန်တော်တို့လိုချင်တဲ့ဆန္ဒတစ်ခုပေါ့။ဒါကတော့ကျွန်တော်တို့ဒါကြိုးစို
ပြောင်းလုပ်ပေးမလဲအဲ့တော့ခုကပိုအရေးကြီးတာကျွန်တော်ပွဲစားတွေပဲအားကိုးနေရတဲ့အလုပ်သမားတွေအနေနဲ့ကတော့ပွဲစားတွေရဲ့လက်ထဲမှာပဲဟိုကြေးစကားတွေကဈေးစကားတွေကရှိနေတယ်ဆိုတော့အလုပ်သမားတွေကတော့ဝင်တော့ဝင်ဖို့တွေဖြစ်နေဦးမှာလို့တော့ကျွန်တော်တို့ဆိုရင်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့သူကတွေကိုအများကြီးပြောတယ်အလုပ်သမားတွေနှစ်ဖက်အစိုးရပေါ့နော်ထိုင်းအစိုးရဖြစ်ဖြစ်မြန်မာအစ
blue pavelo look look mari saya sanam pavelo lu aku ku yong ni ne sat sa me su a ne sat sa me lu chin lo lo ku ku ko ki mo thru atwa sa ka bian ni lo lo ho pye pye so so tha pe taung su ka ya myo ni shi de lashi time ma bo no myama shwe piang lo tama ri blao lao mya shi ni ba da le shin time ma bo no la yaw lo kan sa taw de chano myama shwe piang lo tama ri ye lu u yi pyo wa me so no a ya yi chano lo ကိုရင်းခုန်မှုတွေတော့ရှိတယ်ပေါ့တပိုင်းကကျွန်တော်တရားဝင်အလုပ်သမားတော့ဒါရှင်းနေဆိုရတွေကအများတန်းပေါ်ပြတယ်မြန်မာအလုပ်သမားဒီတပ်တန်းကျော်ပုံမှန်ရှိနေတယ်ဒါပေမဲ့အချိန်တည်းမှာပဲဆိုရပြောတယ်အကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့အသိရောက်ခါစားတွေရောဟိုအရင်တည်းကမလုပ်ခဲ့တဲ့လူတွေကလည်းကျွန်တော်တို့ခတ်မှန်းတာဒီအနည်းဆုံးတပ်တန်းခွဲတော့ရှိပြီးသားပဲပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့
ลงเงี้ยเนี่ยลงสงตะละนับปัดตรงปัดไอ้นี่กาละลงอ่ะตรุตะตันตัวอ่ะแม่กาละมาตะตันมาโตผิดเพเนี่ยเตียะมงวนผิดตัวอยู่เปียวอยู่ยาได้อยู่ตัวอ่ะอะไรก็ตะติ้งจ่อสุดาตะชาดิโหเสลากุดาแล้วชุนอเนงเงี้ยปาในเนี่ยปัญญาละเดนเนงเงี้ยปาในเลยสรอะลงก็จังเสียมาตะติ้งจ่อสุดาโหจรเราอนีเนี่ยเราจ้าเราจ้าได้วะนี่ดาเราห่มมาบ่อุมาพี่หมู่บ้านนี่บ่เนาะหมู่บ้านก้านี่เนี่ยตรุตั้วพี่รอบ่เนาะอะลุตะมาริชื่อเนี่
ားမယ်လို့ထင်တယ်ဆိုတော့အဲ့ဒါတော့အလုပ်သမားတွေအတွက်ကတော့အဆင်ပြေတယ်
ပါပဲပြပြောလေသူတို့ရှိတဲ့နေရာမှာသွားပြီးတော့လုပ်ပြီးတယ်ဒါပေမဲ့ဟိုစရိတ်စကားတွေကတော့အစိုးရအနေနဲ့ဟိုတစုံတရာထိန်းကြီးတင်တယ်လို့ကျွန်တော်တို့ဟိုပြောချင်တယ်ဗျာနော်ဟိုသူတို့တော့အစဉ်ပြေတယ်ဒါပေမဲ့အလုပ်သမားတွေရှိရဟိုမတန်တဆဝန်ဆောင်မှုတွေတောင်းနေတာမျိုးတွေဆိုလို့ရှိရင်တော့အလုပ်သမားတွေကဟိုလေတခြားဒီကျွန်တော်တို့ဗီဇာကတော့ဝက်ပါမစ်ဒီအလုပ်လုပ်ခွင့်လက်မှတ်တို့အ
no, Pemuri ma toalo people low emulation. Digaro, Pangau Pachalebo, Pangau in the general, Mahachainu, Tishi, the Samo Sakono, Samo Pragano, any Samuzoni, or Daria, and Yazo, develop Tom Mamas, you know. ဟိုဖူကက်တို့လူမျိုးကျွန်တော်တို့မြောက်ပိုင်းဆိုတော့ချင်းမိုင်ပတ်ချာလေချင်းမိုင်လို့ပေါ့နော်ဆိုတော့အဲ့ဒီနေရာမှာတွေကတော့နဂိုရီးယားလဲအလုပ်သမားတွေကအဲ့ဒီမှာပဲများနေတာအဲ့ဒီမှာပဲအလုပ်လုပ်ကြတယ်ဆိုတော့လေဆိုတော့အဲ့ဆိုတော့ပြောတဲ့ကျွန်တော်တို့ အလုပ်လုပ်ကင်ခွင့်အသက်ရဖို့အတွက်လိုအပ်တဲ့ဆာရွက်စာတန်းနေတဲ့အတူပေါ့နော်ဖေဖော်ဝါရီလ17ရက်နေ့ကနေမေလ19ရက်နေ့အထိရှောက်ထားနိုင်တယ်လို့ပြောထားပါတယ်ဒီ3လအတွင်းပေါ့နော်တိုင်းနဲ့ချီတဲ့လူဦးရေကိုတက်တန်းတိုးရေကအဆင်ပြေနိုင်လောက်လာရှင်3လဆိုတဲ့ဒီကျွန်တော်တို့ရက်60ပတ်ချက်လေရတော့ဒါတော့ဒဇုံတွေကတော့အဆင်ပြေနိုင်မယ်ဒါပေမဲ့ကျွန်တော်စိုးရိမ်တာဒီသူတို့ရဲ့ဟိ
low up henage or Chanjari, not below the Zondia, Nipina, don't you have a Kisarima, Nipina, or two Imbushinari, Surodi, I'm low up in a Jama, Roger, who are suing it. The way so I brought the Lube, the chain name of it, Ru Chahareha, man is Russian or Dayaro, Omi Mapi, whom I don't know, so I've already Bubai Nebol, you know. All the new era, Bubai Tini, the Torres, you know, Bubiro, you know, Timare, same Pina Liban. လက်ရှိပေါ်တော့ထိုင်းရောက်မြန်မာရွှေ့ပြောင်းအလုပ်သမားတွေမှာဘလို့အခက်အခဲတွေကြုံနေရပါတယ်လဲရှင်။ဟိုအဓိကတော့အလုပ်သမားကြီးကျွန်တော်တို့အများအားပြောတိုင်းကတို့လုံခဲ့တဲ့ဆက်လင်းကနေနဲ့အခုလက်ရှိအနေထားကလည်းမဟုတ်ဘူးလို့ပြောလို့ရတယ်။ဒါပေမဲ့လည်းပို့ဆိုးတာနေထိုင်ပြီးတော့ရှိတာ။ထိုင်းစွာကဟိုပြန်နှံတတ်မှတ်ထားတဲ့ကျွန်တော်တို့နေသားကလာသားတို့အချိန်ဘူးလို့အားသားတို့အဲ့လိုမျိုးတွေ
ကျွန်တော်တို့ရဲ့အေဂျင်စီတချို့ပေါ့မလားအချို့ကတော့လွန်ခဲ့တဲ့ဟိုတရက်နှစ်ရက်ကတော့အဲ့ဒီအေဂျင်စီခုနှစ်ဖွဲ့တော့ဘလက်လစ်တွင်းခံလိုက်ရတယ်ပါညာတော့ကြားတယ်ဒါတော့ကောင်းတဲ့လက္ခဏာပဲနောက်တစ်ခုကလည်းလူကုန်ကူးမှုတွေချို့တွေ့ရတာတွေပြဿနာတွေရှိတယ်နောက်ဖမ်းဆီးမိလို့များတယ်မြန်မာနိုင်ငံလည်းကျွန်တော်တို့တရားမဝင်ခိုးဝင်လိုက်လူတွေလည်းနေနေများဖြစ်နေတော့ကျွန်တော်တို့လောက်ကအ
ဆုံးရှုံးရလူ6ကျော်လောက်လာခေါ်သွားတဲ့ပညာတွေဖြစ်လာတယ်ဆိုလို့ရှင်ကတော့ဟိုထိုင်းနိုင်ငံထဲမှာတော့ဒီအလုသမာပြဿနာတွေကတော့ရှိနေသေးတယ်ခါတိုင်းတည်းမတူတဲ့ပေါ့နော်ဟိုလူငယ်တွေနှစ်ပေါင်း14 ငါးနဲ့20လောက်ထဲမတူတဲ့အခြေအနေမျိုးတွေထိကျွန်တော်တို့ဆူဆူဝါးတွေကျွန်တော်တွေ့နေရတယ်လို့တော့ကျွန်တော်ပြောချင်ပါတယ်အခုလို့အချိန်ပေးပြပေးတဲ့အတွက်ဥထုချက်ကိုအားဖေးအကျေးဇူးတင်ပါ